ရှေးဥစွာဖျားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ကျမဒီနေ့မှကောင်းသောဗန္ဓဆိုးနဲ့ပတ်သက်ပြီးတော့ဗန္ဓပိုင်းဆိုင်ရာကိုပြန်လည်ဝေငှချင်ပါတယ်။ဆိုတော့ဗန္ဓပိုင်းဆိုင်ရာမှာကောင်းသောဗန္ဓဆိုးနဲ့ပတ်သက်ပြီးတော့ဝေငှတဲ့အခါမှာကျမတို့တမကျန်းစာထဲမှာငွေကြေးအားဖြင့်ကျဆင်းသွားတဲ့သူတွေနဲ့ငွေကြေးပိုင်းမှာတစ္ဆာရှိတဲ့သူတွေအကြောင်းကိုပထမဝေမျှပေးချင်ပါတယ်။တမာကျန်းစာထဲမှာကြည့်တဲ့အခါမှာကျမတို့ငွေကြေးအဖြစ်ကျဆင်းသွားတဲ့သူတွေကိုတွေ့ရပါတယ်။သူတို့ကတော့ပထမအဦးဆုံးပေါ့နော်ဘာလံရဲ့အသက်တာအဖြစ်ဝေမျှပေးချင်တယ်။ဒီနှစ်ပေရှင်ပေတရုဩဝါဒစာဒုတိယစာဆောင်အခန်းကြီး2အပိုင်းငယ်15 16မှာဘာပြောထားလဲဆိုရင်ဘာလံဟာတဲ့မတရားသောအမှုရဲ့အခကိုတတ်မဲ့တယ်တဲ့သူတတ်မဲ့တဲ့အတွက်ဘာဖြစ်လဲသူဣတရေလလူမျိုးတွေကိုကျိန်ဆဲဖို့အတွက်ဖျားသခင်ကသူ့ကိုတားတယ်မြီးကိုစကားပြောခြင်းအဖြစ်တားတယ်ဒါပေမဲ့ဘာလန်ဟာဘာလက်မင်းကြီးရဲ့ပေးမဲ့အခကိုသူတတ်မဲ့တဲ့အတွက်သူလိုက်သွားခဲ့တယ်ဖျားလူမျိုးတော်တွေကိုကျိန်ဆဲဖို့အတွက်သူလိုက်သွားခဲ့တယ်ဒါဟာသူငွေကြေးကိုတက်မဲ့ခြင်းအဖြစ်သူရဲ့အတ္တတာကျဆင်းနေဆိုတာကျမတို့တွေ့ရတယ်။နောက်ထပ်ကျမတို့ဓမ္မသစ်ကျမ်းထဲမှာဆိုရင်တမန်တော်ဝိတ္ထုအခန်းကြီး9မှာအာနန္ဒိနဲ့ရှဖိရိဆိုတဲ့ဇနီးမောင်နှံကိုတွေ့ရတယ်။သူတို့လည်းငွေကြေးပိုင်းဆိုင်ရာမှာပွင့်လင်းမြင်သာမှုမရှိဘူး။ဖျားလူတွေကိုလိန်လဲတယ်ဖျားကိုလိန်လဲတယ်။ဆိုတော့သူတို့လိန်လယ်မှုနဲ့ငွေကြေးပိုင်းဆိုင်ရာမှာပွင့်လင်းမြင်သာမှုမရှိတဲ့အခါမှာသူတို့အတ္တတာငွေကြေးအဖြစ်ကျဆင်းသွားတယ်ဆိုတာကျမတို့တွေ့ရတယ်။နောက်တစ်ဦးကတော့အာခန်။အာခန်ကိုကျမတို့ဒီယောရှုမတ်စာအခန်းကြီး6အခန်းကြီး9အဲ့ဒီမှာတွေ့ရတယ်။ယောရှုမတ်စာအခန်းကြီး9အပိုင်းငယ်27မှာဗာပြောလဲဆိုအာခန်ကိုယ်တိုင်ကသူဟာတတ်မဲ့၍ယူမိပါတယ်တဲ့ပေါ့နော်ဖျားသခင်ကဒီယေရုခေါမြို့ကိုတိုက်တယ်တိုက်တဲ့အခါမှာဣသရေလရဲ့ပထမဦးဆုံးတိုက်တဲ့ယေရုခေါမြို့မှာရှိသမျှဥစ္စာအလုံးကိုဖျားသခင်ရဲ့ဗန္နာအဖြစ်နဲ့ဖျားကထားခိုင်းတယ်သူတို့ကိုမယူခိုင်းဘူးဒါပေမဲ့အာခန်ကတတ်မဲ့တဲ့အတွက်သူဟာယူလိုက်တယ်ဒီအရာအဖြစ်လဲသူအသက်တာအတွက်အမင်္ဂလာဖြစ်အောင်တော့မကဘူးသူရဲ့သားသမီးတွေအတွက်လည်းပေါ့နော်သူရဲ့မိသားစုအတွက်လည်းအမင်္ဂလာဖြစ်တဲ့ဣသရေလတမျိုးသားလုံးအတွက်လည်းအမင်္ဂလာဖြစ်စေတယ်။ဒါကြောင့်မလို့ပေါ့နော်အာခန်ကလည်းတတ်မဲ့ခြင်းအဖြစ်ကြဆင်းသွားတယ်။နောက်တစ်ယောက်ကတော့ဂေဟာစီ။ဂေဟာစီကအဲလိရှဲရဲ့ကျွန်းဖြစ်တယ်။သူဟာဓမ္မရာဇဝင်စတုထဆာဆောင်အခန်းကြီး9အပိုင်းငယ်22ကနေ23မှာကြည့်တဲ့အခါမှာကျမတို့သိတဲ့အတိုင်းပဲအဲဘိုးချုပ်နေမှာအနာရောဂါငြိမ့်တဲ့အခါမှာသူ့မှာပါလာတဲ့အရာတွေနဲ့အေလိရှဲကိုပေးတယ်ပရောဖက်အေလိရှဲကိုပေးတဲ့အခါမှာအေလိရှဲကညင်းတယ်ဒါပေမဲ့ဘသူကတတ်မဲ့လဲဆိုဂေဟာစီကတတ်မဲ့တဲ့အတွက်နေမန်တို့ပြန်သွားပြီးတဲ့နောက်ကိုသူကလိုက်သွားပြီးတော့ကိုပေါ့နော်သွားယူခဲ့တယ်သူ့သခင်အဲလိရှဲမတိအောင်သွားယူခဲ့တယ်ဆိုတာကျမတို့တွေ့ရတယ်။ဒီမှာကြည့်တဲ့အခါမှာအဲလိရှဲကမလိုအပ်ဘူးလား။ကျမတို့အဲလိရှဲလည်းငွေကြေးချမ်းသာတဲ့သူမဟုတ်ဘူး။ဖျားလူပဲဖြစ်တယ်။သူကြည့်မယ်ဆိုပရောဖက်တွေကိုတော့သူတင်တန်းเจ้าအနေနဲ့ဖွင့်ထားတဲ့အရာတွေမြောက်များစွာရှိတယ်။သူတို့ထင်းသွားခုတ်ရင်တော့မှဘာဖြစ်လဲ။ဒီသူများရဲ့ပစိန်ကလေးကိုငှားသွားရတယ်ဆိုတာတွေ့ရတယ်။အစာအတော့တွေရှာတဲ့အခါမှာလဲတောထဲမှာရှာကြတယ်လို့ကျမ်းစာမှာကျမတို့တွေ့ရတယ်။ဆိုတော့အဲလိရှဲကသူလိုအပ်ပါတယ်။ဒါပေမဲ့သူကဒီငွေကြေးဒီဖျားသခင်အလိုတော်မရှိဘူးဖျားသခင်မယူခိုင်းဘူးဆိုတာသိတဲ့အခါမှာသူဟာငင်းပယ်တယ်ဆိုတာတွေ့ရတယ်။ဖျားသခင်မနှစ်သက်တဲ့အရာဖျားသခင်ယူဖို့အတွက်အလိုမရှိတဲ့အရာကိုသူလုံးဝမယူဘူးဆိုတာတွေ့ရတယ်ဖျားသခင်နေ့စဉ်ပြင်ဆင်ပေးတဲ့အသက်မွေးလောက်သောအစာနဲ့အေလိရှဲဟာရောက်ရဲတယ်သူဟာဒီအရာတွေကိုမတတ်မဲ့ဘူးဒါပေမဲ့ဂေဟာစီဟာဒီငွေကြေးကိုတတ်မဲ့တဲ့အခါပေါ့နော်ပါလာတဲ့နေမန်မှာပါလာတဲ့အရာတွေကိုတတ်မဲ့တဲ့အခါမှာသူ့ရဲ့အသက်တာကျဆင်းသွားတယ်နောက်တစ်ယောက်ကတော့ကျမတို့ယူဒရှကာရုတ်သခင်ယေရှုရဲ့နားမှာသူနေတဲ့သခင်ယေရှုနောက်တော်ကိုလိုက်တဲ့ရှင်ယောဟန်ခရစ်ဝင်အခန်းကြီး7အပိုင်းငယ်6ပြီးတော့ရှင်မတ်သဲခရစ်ဝင်အခန်းကြီး29အပိုင်းငယ်3ကနေ9မှာကြည့်တဲ့အခါမှာတဲ့
ယုဒရှကာရုဟာသခင်ယေရှုနောက်ကိုလိုက်တဲ့အခါမှာအဲ့ဒီငွေအိတ်ထဲမှာရှိတဲ့ငွေသေးကိုခိုးတတ်တယ်လို့ပြောပါတယ်။တခိုးပေါ့နော်။ငွေကိုခိုးတတ်တယ်လို့ပြောတယ်။ဒါကြောင့်မလို့ကျမတို့သူငွေသေးကိုတတ်မဲ့လို့လည်းဘာဖြစ်လဲ။သခင်ယေရှုကိုသူရောင်းစားခဲ့တယ်။ဆိုတော့တမန်ကျမ်းစာမှာဒီပုံကိုယ်လေးကိုကြည့်တဲ့အခါမှာဘာလံအာနန္ဒီရှပိရိအာခန်ဂေဟာစီယုဒရှကာရုသူတို့ဟာငွေသေးပိုင်းဆိုင်ရာမှာသူတို့တက်မဲ့တဲ့စိတ်တွေရှိတဲ့အတွက်ပွင့်လင်းမြင်သာမှုမရှိဘူးပြီးတော့ဘာဖြစ်လဲသူတို့အတ္တဓာအတ္တိမာเนาะဖရာသခင်ရဲ့ရှေ့မှာတန့်ရှင်းခြင်းမရှိဘူးခိုးခဲ့တယ်သူတို့ဖရာမမြင်ဘူးလို့သူတို့ထင်တယ်ဒါပေမဲ့တမန်ကျမ်းစာမှာပြောတယ်ဖရာသခင်ရှေ့မှာမထင်ရှားတယ်เนาะဟေဘရဲဩဝါဒစာအခန်းကြီး၄အပိုင်းငယ်၃မှာပြောတယ်ဖရာသခင်ရှေ့မှာမထင်ရှားတဲ့အရာမရှိဘူးတဲ့ခတ်သိမ်းသောအရာဟာလှန်ထားတယ်လို့ပြောတဲ့အချိန်မှာဒီတမန်ကျမ်းစာမှာရှိတဲ့ပုံကူများဟာငွေကြေးအဖြစ်ကျဆင်းခဲ့တယ်ဆိုတာကျမတို့တွေ့ရတယ်နောက်ထပ်ငွေကြေးအဖြစ်သစ္စာရှိတဲ့သူတွေကိုကျမပြောမယ်ဆိုရင်အာဗြဟံအတ္တတာအဖြစ်ပြောပြခြင်းနဲ့အာဗြဟံဟာကဘာဥစ္စာအခန်းကြီး7အပိုင်းငယ်22ကနေ24အဲ့ဒီအချိန်မှာဘာအဖြစ်ပြက်ဖြစ်လဲဆိုအာဗြဟံဟာသူ့တူလောတာကိုသူသွားကယ်ခဲ့တဲ့အချိန်ဖြစ်တယ်။မင်းကြီး5ပါးကမနိုင်နဲ့မင်းကြီး4ပါးဒီတောထုံမြို့မှာလောတာနေတယ်။အဲ့ဒီတောထုံမင်းကြီးအပါဝင်မင်းကြီး5ပါးကိုမင်းကြီး4ပါးကလာသိမ်းလိုက်တယ်ဆိုအဲ့ဒီမင်းကြီးလေးပါးကိုဘသူကပြန်တိုက်လဲဆိုအာဗြဟံကပြန်တိုက်တယ်အာဗြဟံကသူ့လူသူ့အိမ်မှာဖွား၍တုံတင်တော်သူ318ယောက်သူကောင်းကောင်း train ထားတဲ့လူ318ယောက်နဲ့သွားတိုက်လိုက်တဲ့အခါမှာနိုင်သွားတယ်နိုင်သွားပြီးတော့ပြန်လာတဲ့အခါမှာဘာအဖြစ်ပြက်ဖြစ်လဲဆိုတောတုံမင်းကြီးကအာဗြဟံကိုလာပြောတာကဘာဥ14:22ကနေ24မှာဘာပြောလဲဆိုရင်တော်တော်မင်းကြီးကလည်းလူတို့ကိုအကျွန်ုပ်အားပြန်ပေးပါ။အဥ္စာတို့ကိုကကိုယ်တိုင်ယူပါလော့ဟုအာဗြဟံအားပြောလေ။အာဗြဟံကမင်းကြီးသည်အာဗြဟံကိုငါရတတ်စေပြီဟုပြောเสียမရှိစေခြင်းကတဲ့။နော်ကျမ်းစာမှာဘာပြောလဲဆိုရင်ဆက်ဖတ်မယ်ဆိုရင်မင်းကြီးဤဥ္စာအချီမြင့်တမြင့်ဖြစ်စေခြေနင်းကျိုးတပင်ဖြစ်စေတစုံတစ်ခုကိုမြငါမယူဟုကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဖျားခင်ထာဝရဖျားရှိတော်၌အကျွန်ုပ်သည်လက်ကိုချီ၍အဋိဌံပြုပါပြီဟုတောတုံမင်းကြီးအားပြောဆို၏ဆိုတော့တောတုံမင်းကြီးရဲ့ဥစ္စာတွေဟာအများကြီးပဲအာဗြဟံတိုက်လို့နိုင်လာတဲ့အခါမှာအာဗြဟံကိုပြောတယ်လူတော့ပြန်ပေးပါတဲ့ရှိသမျှအာဗြဟံယူပါအာဗြဟံဘာပြောလဲတနေ့နေ့တစ်ချိန်ချိန်ကြာရင်အာဗြဟံကိုငါရတတ်စေပြီဆိုတာအာဗြဟံချမ်းသာကြွယ်ဝတာငါပေးထားတဲ့ဟာတွေကြောက်ပါလို့ပြောเสียရမဖြစ်စေဖို့အတွက်မင်းကြီးရဲ့ခြေနှင်းကျိုးဖနှက်ကျိုးပြီးတော့ဘာဖြစ်လဲအချီမြင့်တမြင့်အောင်မယူဘူးတဲ့သူနိုးလုတ်ခဲ့တယ်နော်သူနိုးလုတ်ခဲ့တယ်ဒါဟာရလာတဲ့အရာတွေပစ္စည်းဥစ္စာတွေမှန်ပေမဲ့လေဖယားသခင်ပေးတဲ့စစ်မှန်တဲ့ကောင်းချီးကိုပဲအာဗြဟံကလိုချင်တဲ့အတွက်သူငင်းခဲ့တယ်။ဒါသူဟာတကယ်ပဲငွေကြေးပိုင်းဆိုင်ရာစုံစမ်းခြင်းနဲ့တွေ့ကြုံတဲ့အခါမှာအောင်မြင်တဲ့သူတစ်ယောက်ဖြစ်တယ်။နောက်တစ်ယောက်ကတော့ရှမွေလလည်းကျမတို့အားလုံးသိတဲ့အတိုင်းပဲဓမ္မရာဆွင့်ပထမစာဆောင်အခန်းကြီး7အပိုင်းငယ်2:3မှာကြည့်တဲ့အခါမှာသူဟာဣသရေလလူမျိုးကိုဥဆောင်ခဲ့တဲ့တရားသူကြီးဖြစ်တယ်။အဲ့တော့သူကဘာပြောလဲ"ကဲတဲ့ငါအသက်ကြီးပြီတဲ့နော်မင်းတို့ကငါမေးချင်တယ်တဲ့နော်သူပြောပါတယ်မင်းတို့ကငါမေးချင်တယ်တဲ့အဘယ်သူဤနွားကိုငါယူဘူးပြီနီအဘယ်သူဤမြေးကိုယူဘူးပြီနီအဘယ်သူကိုလှဲ့စားဘူးပြီနီအဘယ်သူကိုနှင်းဆက်ဘူးပြီနီကိုမျက်စီကွယ်စေခြင်းကအဘယ်သူဤလက်မတစိုးကိုခံဘူးပြီနီသူမေးတယ်နော်ဣတရလူမျိုးအားလုံးကိုမေးတယ်ငါဘသူရဲ့ဥစ္စာကိုနော်တိုးတွေနွားတွေမှစ၍ဒီတစိုးဆိုတဲ့ဒီအရာအားလုံးကိုငါဘာတစ်ခုမှမယူခဲ့ဘူးယူခဲ့တယ်လို့ရှေ့ရပြောပါတဲ့ဆိုဣတရေလလူမျိုးတွေကဘာပြောလဲကိုတော့ဟာဒီကိစ္စနဲ့ပတ်သက်ပြီးတော့လုံးဝမလုပ်ခဲ့တဲ့သူဖြစ်တယ်ပြောချင်တာတော့ငွေကြေးပိုင်းဆိုင်ရာမှာရှမွေလဟာ integrity ရှိတယ်တိတ်ခါသမာဓိရှိတယ်သူဟာလုံးဝဒီအရာနဲ့ပတ်သက်ပြီးကင်းရှင်းနေဆိုတာကျမတို့တွေ့ရတယ်နောက်တစ်ယောက်ကတော့ယောသတ်
ယောသတ်ဆိုရင်လည်းကဘာဦးကျမ်းအခန်းကြီး39အပိုင်းငယ်1ကနေ4မှာပြောတဲ့အခါမှာသူဟာသူ့ရဲ့သခင်ပေါတိဖာစိတ်ချရတဲ့သူဖြစ်တယ်။အိမ်တွင်းမှာရောအိမ်ပြင်မှာရောသူတစ္ဆာရှိတယ်လှည့်ကြည့်စရာမလိုလောက်အောင်လွှဲထားလို့ရတဲ့သူဖြစ်တယ်။ဒါကြောင့်သူဟာလည်းနောက်ဆုံးပေါ့နော်ပေါတိဖာမယားသွေးဆောင်ခဲ့ရင်တောင်မှကျွန်တော်သခင်ရဲ့ဇနီးကိုကျွန်တော်မပြစ်မှားဘူးဆိုပြီးတော့သူဟာအလိုအမတန်မှငွေကြေးပိုင်းဆိုင်ရာရောအကျင့်စာရိတ္တပိုင်းဆိုင်ရာရော integrity တိတ်ခါတမာတိရှိတော်သူဖြစ်တယ်။ဒါတော့ကျမတို့ဒီပုံကိုယ်လေးကိုကြည့်တဲ့အခါမှာငွေကြေးနဲ့ပတ်သက်ရင်လူတချို့ဟာကြဆင်းသွားတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့လူတချို့ကတော့ငွေကြေးနဲ့ပတ်သက်ရင်လည်းသူတို့မကြဆင်းဘူးတစ္ဆာရှိတော်သူတွေဖြစ်တယ်။တတ်မဲ့ခြင်းမရှိဘဲနဲ့ဖျားသခင်ရှေ့မှာသစ္စာရှိတဲ့ဗန္နာဆိုးကောင်းတွေဖြစ်တယ်ဆိုတာကျမတို့တွေ့ရတယ်။ဒါဆိုလို့ရှိရင်ကျမတို့ဒီငွေကြေးအဖြစ်အတ္တတာကိုကြဆင်းခြင်းမရှိဖို့အတွက်ဗန္နာဆိုးကောင်းတွေပီတာဖို့အတွက်ကျမအချက်ကလေးတွေနဲ့ပြောပြခြင်းနဲ့အဲ့ဒါကတော့နံပါတ်1တစ်ချက်ကျမတို့ဟာငွေကိုတတ်မှတ်ခြင်းမှာနှလုံးသားကိုကာကွယ်ဖို့အရေးကြီးပါတယ်။ဘာဖြစ်လဲဆိုကျမတို့နှလုံးသားတွေဟာအလွန်အင်မတန်မှတတ်မှတ်တယ်။ဒါပေမဲ့စန်းစာကတော့ပြောတယ်တတိယနော်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး6အပိုင်းငယ်37ခခွေးပိုင်းမှာဗာပြောလဲအကြောင်းမူကငွေကိုတက်မဲ့ချင်းသည်မကောင်းသောအမှုအပေါင်းတို့တွင်မူလအမြစ်ဖြစ်သည်လူအချို့တို့သည်ငွေကိုတက်မဲ့သောကြောင့်ယုံကြည်ခြင်းတရားလမ်းမှလွဲသွား၍ပူပန်ခြင်းဝေဒနာများဖြင့်ကိုထုတ်ခြင်းခတ်အောင်ထိုးကြပြီတို့ဖြစ်၍အိုးဖျားသခင်ဤလူတင်ဒီထိုအပြစ်များနဲ့ကျင်ရှောင်လောပေါလုကတိမောသေကိုဗာပြောတယ်လေနော်ငွေကိုတတ်မဲ့ခြင်းဟာမကောင်းသောအမှုတွေကိုလှုပ်ဖို့အတွက်ဒါအရင်အမြစ်မူလအမြစ်ပဲတဲ့ဒါကြောင့်ကိုယ့်ရဲ့နှလုံးသားကိုငွေကိုတတ်မဲ့ခြင်းကနေသူကဗာလဲရှောင်ပါတဲ့ကျင်ရှောင်ပါအဲ့ဒီအပြစ်တွေကိုကျင်ရှောင်ပါလို့ပြောထားပါတယ်ဒါကြောင့်ဖျားသခင်ကတုတ်တန်ချမ်းအခန်းကြီးလေးအပိုင်းငယ်23မှာလဲဗာပြောလဲငါသားနှလုံးတည်အတက်ဤအခြေအမြစ်ဖြစ်သောကြောင့်တင်ဤနှလုံးကိုဆောက်ရှောက်ပါ။ဒါကြောင့်ကျမတို့တွေဒီငွေကိုတတ်မဲ့လာပြီဆိုရင်ခိုးဖို့ဝင်မလေးတော့ဘူး။လိမ်ဖို့ဝင်မလေးတော့ဘူး။နောက်ဆုံးအခုဆိုရင်တော့ငွေတတ်မဲ့တဲ့အခါမှာလူတွေကိုဓာတ်တွေနဲ့ခုတ်ဖို့ဝင်မလေးဘူး။တတ်ဖို့ဝင်မလေးဘူး။ဘာဖြစ်လို့လဲ။ဒါမတတ်မဲ့လိုက်ပြီဆိုကြတဲ့ကမကောင်းတဲ့အရာတွေကိုလှုပ်လာဖို့အစဖြစ်တယ်။ဒါကြောင့်ကျမတို့နှလုံးသားတွေကိုငွေကိုတတ်မှတ်ခြင်းကနေကာကွယ်ဖို့ဘုရားသခင်အလိုရှိတယ်။နံပါတ်1တစ်ချက်ကတော့ဘာလဲဆိုကျမတို့ဟာငွေကြေးနဲ့ပတ်သက်ရင်ဗန္နာဆိုးကောင်းတွေဟာပွင့်လင်းမြင်သာမှုရှိဖို့အရေးကြီးပါတယ်။ကျမတို့အဖွဲ့အစည်းတွေမှာပဲဖြစ်စေတာသနာလုပ်ငန်းတွေမှာပဲဖြစ်စေကျမတို့ငွေကြေးပိုင်းကိုကင်တွယ်ရတဲ့အခါမှာဘုရားသားသမီးတွေဟာအလင်းရဲ့သားတွေဖြစ်တယ်။ဒါကြောင့်မှောင်မိုက်အကျင့်တွေကိုကျမတို့ကျင့်ကြံဖို့မဟုတ်ဘူးအလင်းရဲ့သားကဲ့သို့လှုပ်ဆောင်လျာရာတိုင်းမှာတန့်ရှင်းခြင်းရှိဖို့ပွင့်လင်းမြင်သာမှုရှိဖို့ဘုရားသခင်ကအလိုရှိတယ်။ဒါကြောင့်မလို့ရှလူကာခရစ်ဝင်အခန်းကြီး16အပိုင်းငယ်30မှာပြောလေသေးငယ်သောအမှု၌တစ္ဆာရှိသောသူသည်ကြီးသောအမှု၌လည်းတစ္ဆာရှိလိမ့်မည်။ဒါကျွန်မတို့တိတိလေးကအစတကြက်ကအစဖယားသခင်ရှေ့မှာရောအားလုံးရဲ့ရှေ့မှာရောကျမတို့ပွင့်လင်းမြင်သာမှုရှိပြီးတစ္ဆာရှိဖို့အရေးကြီးတယ်။သာသနာငွေဆိုသာသနာငွေမိသားစုပိုင်ဆိုင်တဲ့ငွေကြေးဆိုမိသားစုပိုင်ဆိုင်တဲ့ငွေကြေးဖယားသခင်ရှေ့လူရှေ့မှာကျမတို့ပွင့်လင်းမြင်သာမှုအရေးပွင့်လင်းမြင်သာမှုရှိဖို့အတွက်အရေးကြီးတယ်။တစ္ဆာရှိဖို့အတွက်အရန်အရေးကြီးပါတယ်။နော်နောက်နံပါတ်3တစ်ချက်ကတော့ဗာလဲကျမတို့ရောက်ရဲပါဖယားကိုအားကိုးပါဟေဘရဲဩဝါဒစာအခန်းကြီး73အပိုင်းငယ်5ဟေဘရဲဩဝါဒစာအခန်းကြီး73အပိုင်းငယ်5ကိုဖတ်ပေးချင်ပါတယ်တင်တို့ဤကြင့်ကြံပြုမှုချင်းသည်ငွေကိုတတ်မဲ့ချင်းနှင့်ကင်းလွတ်၍ကိုယ်၌ရှိသောဥစ္စာနှင့်ရောက်ရဲခြင်းရှိကြလောအကြောင်းမူကားငါသည်တင့်ကိုမစွန့်အလင်းပြည့်၍မထားဂတိတော်ရှိ၏ဒါကျမတို့ရောက်ရဲပါနော်ကိုမှရှိတဲ့အရာနဲ့ဖယားသခင်ကဘယ်တော့မှကျမတို့ကိုမစွန့်ပစ်ဘူးကျမတို့အတုံးလိုတဲ့အရာတွေကိုဖယားသိတယ်ဒါကြောင့်ကျမတို့တတ်မဲ့ဖို့မဟုတ်ဘူးကိုမှရှိတဲ့အရာနဲ့ရောက်ရဲဖို့ဖြစ်တယ်ဂေအီလိရှဲနဲ့ဂေဟာစီကိုကြည့်မယ်ဆိုရင်
အလီရှဲဟာသူ့မှာရှိတဲ့အရာနဲ့သူရောက်ရဲတယ်။ရလာတဲ့နီလန်းတွေရလာတဲ့အရာတွေအလုံးဟာဖျားကောင်းကြီးမဟုတ်ရင်အလီရှဲကမယူပါဘူး။တမကျန်းစာမှာလည်းတုတ်တန်ကျန်းအခန်းကြီး30အပိုင်ငယ်22မှာဗာပြောလဲဆိုရင်ဖျားသခင်ပေးတဲ့စစ်မှန်တဲ့ကောင်းကြီးဟာဘယ်တော့မှဝန်းနေခြင်းနဲ့မရောတော့ဘူးတဲ့။ဒါတော့ကျမတို့ကိုယ့်ရဲ့ရှိတဲ့အရာနဲ့ရောက်ရဲတဲ့အသက်တာဖြစ်ဖို့အတွက်အရေးကြီးပါတယ်။နော်ဒါတော့ကျမတို့ခက်ခဲတဲ့အချိန်တွေဟာကျမတို့ကိုဆွဲချတဲ့အချိန်တွေဖြစ်တယ်။အချက်အတဲရောက်တဲ့အချိန်တွေဟာကျမတို့ကိုငွေကြေးနဲ့ကြဆင်းစေမဲ့အချိန်တွေဖြစ်တယ်။အဲ့ဒီအချိန်တွေမှာတမာတတိရှိဖို့အရေးကြီးတယ်။နော်ဖျားပေးတဲ့ကောင်းချီးဟုတ်လားမဟုတ်ဘူးလား။ပြီးတော့အကောင်းဆုံးပေါ့နော်ဖျားသခင်ရှေ့မှာတစ္ဆာရှိပြီးတော့ရှိတဲ့အရာနဲ့ရောက်ရဲဖို့အရေးကြီးတယ်။နောက်နံပါတ်4တစ်ချက်ကတော့ပေါ့နော်ကျမတို့ဖျားသခင်ရှေ့မှာတစ္ဆာရှိတဲ့သူတွေအတွက်စုလက်ဆိုတာရှိတယ်ဆိုတာကျမတို့ယုံကြည်ဖို့ဖြစ်ပါတယ်။တစ်ခါလေကြာရင်ကျမတို့ငွေကြေးပိုင်းဆိုင်ရာမှာတစ္ဆာရှိတယ်เนาะရှိတဲ့အရာနဲ့ရောက်ရဲတဲ့အခါမှာလူရှိမှာတော့မျက်နာငယ်ရမှာဖြစ်တယ်။ဒါပေမဲ့ဖျားသခင်ရှိအရေးကြီးပါတယ်။เนาะကျမတို့သူများလိုမပိုင်ဆိုင်တဲ့အခါမှာသူများလိုမတုံးဆွဲနိုင်တဲ့အခါမှာဒါပေမဲ့လူရှိမှာထက်ဖျားသခင်ရှိမှာအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုသစ္စာရှိတဲ့ကောင်းသောဗန္နာဆိုးတွေအတွက်ဖရာသခင်ရဲ့ဆုလက်ရှိပါတယ်။တမာကျမ်းစာထဲမှာကျမတို့ကြည့်တဲ့အခါမှာရှင်မတ်တဲခရစ်ဝင်အခန်းကြီး6အပိုင်ငယ်18ရှင်မတ်တဲခရစ်ဝင်အခန်းကြီး6အပိုင်ငယ်18မှာဗာပြောလဲဆိုမထင်ရှားသောအရာကိုမြင်တော်မူသောဖရာသခင်ဟာထင်ရှားတဲ့အကျိုးကိုပေးမယ်။ဒါကြောင့်ဖရာသခင်ရှေ့မှာကောင်းသောဗန္နာဆိုးပိတဆွာနဲ့ကျမတို့ရှိတဲ့အရာနဲ့ရောက်ရဲပြီးတစ္ဆာရှိမယ်ဆိုဖရာသခင်ရှေ့မှာဆုလက်ရှိပါတယ်။ပြီးတော့ယောဘဝတ္ထုအခန်းကြီး8အပိုင်ငယ်9မှာလည်းဗာပြောလဲသင်ဒီအစဦး၌ငယ်တော်လဲနောက်ဆုံး၌အလွန်ကြီးပွားလိမ့်မည်။ကျမတို့မှာဖရာသခင်ရဲ့ဗန္နာဆိုးကောင်းပိတတဲ့အခါမှာသင်ငယ်လိမ့်မယ်။ဒါပေမဲ့ဖရာသခင်စီမှာဆုလက်ရှိတယ်။တစ္ဆာရှိသောသူတွေအတွက်သိငယ်တော်အမှုမှာတစ္ဆာရှိရင်ကြီးတော်အမှုအပ်မယ်လို့ပြောတဲ့အချိန်မှာဖရာသခင်ကကျမတို့ကိုသိငယ်တော်လဲတဘာဝလွန်ဖရာသခင်ကတိုးပွားခြင်းကိုဖြစ်စေနိုင်တဲ့ဖရာဖြစ်တယ်ဖရာပေးတဲ့စစ်မှန်တဲ့ကောင်းကြီးဆိုရင်ဝမ်းနေခြင်းလည်းမရောတော့ဘူးအစဉ်ဝမ်းမြောက်ရမှာဖြစ်တယ်ဒါကြောင့်မလို့ကျမတို့ဒီကနေ့ငွေကြေးအဖြစ်ကြဆင်းတဲ့သူတွေရှိတယ်ငွေကြေးအဖြစ်တစ္ဆာရှိတဲ့သူတွေရှိတယ်သူတို့ရဲ့အသက်တာကိုနော်သင်ငန်းစာယူပြီးတော့ပုံသက်တွေယူပြီးတော့ကျမတို့နှလုံးသားကိုငွေကြေးတက်မှတ်ခြင်းကနေကာကွယ်တော်သူတွေဖြစ်ရအောင်ကိုယ်မှာရှိတဲ့အရာနဲ့ရောက်ရဲတော်သူတွေဖြစ်ရအောင်ပြီးတော့ကျမတို့ငွေကြေးနဲ့ပတ်သက်ပြီးပွင့်လင်းမြင်သာမှုရှိတဲ့သူဖြစ်ရအောင်နောက်ဆုံးတစ်ချက်အနေနဲ့သစ္စာရှိသောသူတွေအတွက်ဗန္နာဆိုးကောင်းအတွက်ဖျားစီကဆုလက်ရှိတယ်။သူဟာတင့်ကိုတိုးပွားစေမယ်ဆိုတာယုံကြည်စိတ်ချခြင်းနဲ့အသက်ရှင်ဖို့နှုတ်ကပတ်တော်အားဖြင့်ဝေမျှတယ်။အရောက်စီတိုင်းကောင်းသောဗန္နာဆိုးတွေဖြစ်ဖို့ဖျားသခင်ကောင်းချီးပေးပါစေ။